CEO ကိုအားပေးနေတဲ့ပြည်သူအလုံးမင်္ဂလာပါ2023ခုနှစ် January လ6ရက်နေ့ကနေစပြီး14ရက်နေ့တွင်တည်ရှိနေတဲ့ကာလဟာစနေကြိုရဲ့လွှမ်းမိုးမှုဆွဲသက်တည်မြန်မာပြည်တော်ထူးခြားတဲ့ကံကြမ္မာတွေကိုလူသားတွေကိုပံ့ပိုးပေးစွမ်းတဲ့အနေထားကြောက်ရွံ့တဲ့ကာလဖြစ်တယ်အလိုရှိရာတွေကိုရအောင်လုပ်နိုင်တဲ့ကံခွင့်ရည်တွေဒီကာလအတွင်းလူသားတိုင်းတွေတည်ရှိနေတယ်ရှေ့ရနေ့မှာအရာရာအဆင်ပြေမှုတွေရှိတယ်ဒါပေမဲ့အတိုက်ခံလေးတွေများတတ်တယ်လူလေးယောက်တူတကွလှုပ်ခြင်းတွေကိုရှောင်ရမယ်ကိုယ့်ရနေ့မှာအခက်အခဲကြားကတိုးတက်မှုကိုဖန်ပြနိုင်တယ်ဒါပေမဲ့မတော်တဆညင်လေးတွေကိုလည်းဖြစ်တတ်တယ်အနောက်တောင်ရက်ကနေရံပတိဘက်ကတည်းတည်ဖြစ်တော့တတိထားမယ်နေ့မျိုးစားပဲဆယ်ရနေ့မှာထူးခြားတဲ့ကောင်းရင်းကံနဲ့တိုးတက်ခြင်းတွေကိုဖန်ပြနိုင်တယ်စတင်လိုက်တဲ့ကိစ္စမှာသမီးလူသားအတိုင်းအတွက်ကောင်းသောကံကြမ္မာရှိနေတဲ့နေ့ဖြစ်တယ်17ရက်နေ့မှာတော့ပြဿနာဟောင်းတွေဖြေရှင်းရတဲ့နေ့မျိုးစားဖြစ်တယ်အရဝင်းနဲ့ဆက်သွယ်လို့ကောင်းတဲ့ရက်ဖြစ်တယ်18ရက်နေ့ကတော့အလောက်ကျန်စီမှန်သမီးထူးထူးခြားခြားအောင်မြင်ပြီးတိုးတက်တဲ့နေ့တစ်ခုဖြစ်သတ်မှတ်တယ်23ရက်နေ့တောက်ကြာနေ့နဲ့တိုင်ဆိုင်တယ်ကဘာဝမ်းမှာFriday the 13th January လမှာကိုတောက်ကြတဲ့အင်္ဂလိပ်ရဲ့7ရက်တည်းတည်းချက်ဖြစ်တဲ့ကတ္တမလေးရှိတော့အဲ့ဒီရက်လေးတွေမှာတော့ယံပတိပက္ခလေးမတော်တဆဖြစ်မှုလေးတွေကိုတည်ထားမယ်အဲ့ဒီနေ့မှာအနဲ့ရောင်ဝဲချင်းတားသမျှရှောင်ရမယ်အထူးသဖြင့်အနီနဲ့နဲ့တွဲဝဲရင်အန္တရာယ်လေးတွေဖြစ်တတ်တယ်ဒါပေမဲ့အဲ့ဒီရက်ဟာကုန်ပစ္စည်းတွေဖြန့်ချိရမတန်ကောင်းတဲ့ရက်ဖြစ်တယ်ဖြန့်ဝေခြင်းနဲ့ပတ်သက်တဲ့ကိစ္စတွေဖြန့်ချခြင်းတွေအများသိစေလိုသောအကြောင်းအရာတွေကိုလူတွေကိုပြောပြခြင်းတွေဆောင်ရွက်ရင်အထူးကောင်းတဲ့နေ့ဖြစ်တယ်။14ရက်နေ့ထူးခြားတဲ့ဆွမ်းအပ်တတ်တွေပြည့်နေနေတဲ့နေ့ရက်ဖြစ်တယ်။အဲ့ဒီနေ့မှာဆောင်ရွက်တဲ့ကိစ္စတွေစတင်တဲ့ကိစ္စတွေဟာပမာဏနဲ့မြင့်တဲ့နေထားကိုရောက်တဲ့အဲ့ဒီနေ့ကိုကိုးစနေနေ့ရက်လို့ခေါ်တယ်။ဒီကာလအတွင်းမှာ ARIES မိသားရာသီဘဝတွေအတွက်ကအပြောင်းလဲနဲ့တိုးတက်ဖွယ်တွေကိုဖန်ပြီး၍အလိုရှိရာပြည့်စုံမယ်။ဝင်ဝင်နဲ့ပြတ်ထွက်တယ်။ဒါပေမဲ့အရဝေးခီးကိစ္စနိုင်ငံခြားခီးကိစ္စအထူးစဉ်ပြည့်မယ်။ကျေးဇူးရာဒီဘွားတွေအတွက်ကတော့အလုံးရှင်ပြိုင်မှုမှန်သမျှထူးထူးခြားခြားအောင်မြင်မယ်။ဝေးကြီးကန္တာလုပ်ငန်းကန္တာစီဝါကန္တာတွေတိုးတက်မယ်။ဝေးတော့မမြဲဘူး။အလုံးချံအောင်မြင်မယ်။မေထုံရာဒီဘွားတွေအထူးကံကောင်းနေမယ်။အရာရာစဉ်ပြည့်မယ်။မထင်မှတ်ထားတဲ့အရာတွေဖြစ်ခြင်းအလိုပြည့်ခြင်းနဲ့ဘဝတိုးတက်ခြင်းကိုကြုံပြီးတော့ဘဝအဆင့်တစ်ခုမြင့်တက်သွားနိုင်တယ်။ကရကတ်ရာသီဘဝတွေအတွက်မှန်းထားတဲ့ကိစ္စတွေစီစဉ်ထားတဲ့ကိစ္စတွေမလုပ်ဖြစ်ဘူး။မထင်မှတ်ဘဲလုပ်လိုက်တဲ့ကိစ္စတွေကထူးခြားတဲ့အောင်မြင်မှုနဲ့တိုးတက်မှုကိုဖြစ်စေနိုင်မယ်။သင်ရာသီဘဝတွေမှာအယဝင်းနဲ့ဆက်ဆက်ပြီးလုပ်တဲ့လုပ်တွေအကျိုးပေးပြီးတော့လတ်လာပါဥစ္စာဖွံ့ဖြိုးခြင်းကိုကြုံမယ်။ထူးထူးခြားခြားကောင်းခြင်းအောင်မြင်ခြင်းနဲ့တိုးတက်ခြင်းနှစ်သာရကိုရရှိမယ်အနေထားနဲ့ဘဝတိုးတက်မှုကိုကျုံ့တွေ့နိုင်မယ်ကာယာဒီဘဝတွေမှာငွေချေးလက်လာပါဥစ္စာတဏှဖွံ့ဖြိုးခြင်းအကျဉ်းစီအောင်မြင်ခြင်းဘဝအနေထားအစ်စ်မြမတိုးတက်ခြင်းကိုမလွဲသေးချတော့ကျုံမယ်တူယာဒီဘဝတွေမှာရှင်ပြန်မှုမှများအောင်မြင်မယ်ပြိနေတဲ့လမ်းကြောင်းကိုပြန်ပွင့်မယ်ခရီးကိစ္စလုပ်ငန်းကိစ္စအကျဉ်းစီကိစ္စတွေဆောင်ရွက်သမျှတိုးတက်သွားနိုင်မယ်ကျိစာရာဒီဘွားတွေအတွက်ကတော့အပြောင်းလဲနဲ့တိုးတက်မှုတွေဖန်ပြီးနိုင်တယ်။ကောင်းသောကံနဲ့တက်လန်းပွင့်ပြီးတော့အလိုပြည့်ခြင်းနဲ့ကံမြင့်ခြင်းကိုရရှိမယ်အနေထားကြရောက်တယ်။တနုရာဒီဘွားတွေမှာရေးပါတဲ့ဆုံးဖြတ်ချက်ကိုချက်ပတ်ရမယ်။ဥတ္တရာလမ်းကြောင်းတွေမှာအတားအဆီးတိုက်ခတ်စီမယ်။မဖြစ်မနေလုပ်မှုကြောင့်အဆုံးမှာအောင်မြင်မယ်။နေရာပြောင်းလဲလုပ်ငန်းခွင့်လန်းသစ်ပေါ်ခြင်းတို့ကြပြိုင်နေတဲ့ဥတွေကြုံမယ်။မကာရရာဒီဘွားတွေမှာအရာရာအစဉ်ပြေသောကံရှိမယ်ပြိုရသူများစမ်းပွင့်မယ်စူပေါင်းတွဲဖက်လုပ်တဲ့လုပ်တွေကျိုးပေးမယ်မိသားစုနဲ့ပတ်သက်တဲ့ကောင်းခြင်းတည်င်းစကားနဲ့အကျိုးပေးခြင်းတွေကိုကျုံမယ်ကောရာဒီဘွားတွေမှာရပ်တန့်ထားတဲ့လုပ်တွေပြန်လဲစတင်နိုင်တယ်အရဝေးနဲ့ဆက်ဆက်ပြီးလုပ်တဲ့လုပ်တွေကအောင်မြင်မှုနဲ့တိုးတက်မှုတွေကိုဖန်တီးပေါ်ဆောင်နိုင်မယ်မေယာဒီဘွားတွေမှာတော့လူယုံထားလို့မရဘူးသူတို့ရတဲ့တွဲလို့တာတဲ့ကိုတျောက်တဲ့လို့တာကအောင်မြင်မှုရဲ့နှစ်သာရကိုရရှိခြင်း
စီးပွားရေးရာကံကောင်းခြင်းနဲ့ဘဝအဆင့်မြင့်တိုးတက်ခြင်းတို့ကိုရရှိမဲ့ကံကြမ္မာနဲ့ထူးခြားတဲ့ဘဝတလန်းဖွင့်မဲ့အခွင့်အရေးတို့ကိုအထင်ရှားရနိုင်တဲ့အနေအထားကိုကြာရောက်ပါလေ။ဒီကာလအတော်တွင်းမှာအထူးကောင်းတဲ့ရည်လေးတစ်ခုမှာဆောင်ရွက်ရမယ့်ကိစ္စလေးတစ်ခုကိုတင်ပြလိုပါလေ။အဲ့ဒါကတော့ January 14ရက်နေ့ဖြစ်ပါလေ။မြန်မာလူအဲ့ဒီရက်ဟာကောင်းသောရက်အထူးထူးခြားတဲ့ရက်ဖြစ်သတ်မှတ်တဲ့မြန်မာရက်9ရက်နေ့နဲ့စနေနေ့နဲ့တိုက်ဆိုင်တဲ့ရက်9စနေနေ့ရက်လို့ခေါ်တယ်။အဲ့ဒီနေ့ဟာလပြည့်ကျော်9ရက်နေ့စနေနေ့ဖြစ်တဲ့အဲ့ဒီဗမာရက်9ရက်နေ့လာဇန်လာဆို9ရက်နေ့တခုခုနဲ့စနေနေ့နဲ့တိုက်ဆိုင်တဲ့9စနေနေ့ရက်တွေဟာသိတိတကိုးအမြဲတမ်းထူးခြားတယ်။ဘာသာရေးဆိုင်ရာကိစ္စတွေစတဲ့လို့ရတယ်ထူးခြားတယ်ထူးခြားတဲ့တကူအာနိသင်အတွက်စ조사အထောက်သူတွေအတွက်လည်းအထူးကောင်းတယ်။အလုံးစည်းပွားလုပ်ကြသူတွေမှာ9စနေနေ့ရက်မှာပိုက်ဆံ9ခန်းနဲ့စိုးတဲ့ပိုက်ဆံလေးတွေကို9ရက်ကိုပိုက်ဆံရတခုတွေမှာထည့်ပြီးတော့စောင့်တားခြင်းဖြင့်ကောင်းသောအနာဂတ်ရဲ့အကျိုးပေးမှုတွေကိုရရှိနိုင်တဲ့သဘာဝရှိတယ်လို့သတ်မှတ်တယ်။ဒါကိုလက်တွေ့သုံးချပြီးတော့ကိုယ်စနေနေ့ရဲ့တကူသိတိကိုရယူလိုက်ပါကျေးဇူးတင်ပါတယ်